Lucky Care ဆိုတာကတော့ရင်ကတော့ဘယ်လိုပြောမလဲတော်တော်များများရင်းကိုချစ်စနိုးခေါ်တဲ့နာမည်လေးပေါ့နော် Lucky Care ဆိုတော့ဟိုပြောကြရဲပေါ့နော်ဇင်ရှိရင်ကံကောင်းကြရဲအမှဟိုဇင်နဲ့အတူတူဟိုတနေ့ကဆိုရင်အရန်ရီရတဲ့ comment တွေတက်တာပေါ့နော်ဇင်က page မှာပေါ့နော် page က admin နေခိုင်းတာဆိုတော့အိနေကညကတော့ကိုက key ထွက်သွားတာက5-6ရက်လောက်line မမိတဲ့နေရာရောက်သွားတော့ခါကျတော့ပြန်လာတော့နည်းနည်းလေး page မှာကအဆက်ပြတ်တလို့ဖြစ်သွားတော့ကိုကိုတိုင်းဝင်ပြီးတော့ဟိုကဲမေးချင်တာမေးချာဖြေချင်တာဖြေပေးမယ်ပေါ့နော်အဲတနားရီတွင်းဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ comment တွေတက်တာကိုဖက်ပြီးတော့အောင်ရေးရတယ်တချို့ဆိုတချို့ဦးလေးတယောက်ဆိုရေးထားတာပေါ့နော်တမီးတယ်တမီးက lucky ရန်ကောင်းတယ်လို့ဦးကဟိုဖြစ်တယ်ပေါ့နော်အရင်သဘောကျလို့ screenshot ရိုက်ထားသေးတယ်အမေပြပြပြီးတော့ရည်တာတမီးကအရင်လက်ရှိတယ်လို့ကြားဘူးတယ်တဲ့ဦးလေးတို့လည်းတဲ့ဦးလေးကတက်စီသမားပါတဲ့ဦးလေးကြီးတို့လည်းဟိုပေါ့နော်စီးပွားရေးတွေကြက်တဲနေရကြာပြီပေါ့အဲ့တော့ခါကျတော့ဒီတက်စီရှေ့ကမ်းမှာတနားရီလောက်လိုက်ထိုင်ပြီးတော့မျိုးတစ်ပတ်ပတ်ပြီးပါလားတဲ့ဦးလက်ရှိကျင်တို့ရည်လိုက်ရတာအဲ့လိုမျိုးပေါ့နော်ခါလေးကျတော့လည်း troller သဘောမျိုးလေးတွေပေါ့ဟုတ်ဇင်ကတော့အဓိကကတော့သင်ဟို lucky girl လို့ခေါ်ရဲဆိုတာဇင်ကတော့အဓိကကတော့ဇင်းကိုကံကောင်းလို့ပေါ့နော်ဇင်းနဲ့ပတ်သက်ပြီးတော့လည်းဇင်းဒီတော်တော်များများကိုကံကောင်းခဲ့ဘူးတာဆိုတော့လူတွေကတော့ကံဆိုးတာတွေကိုမသိဘူးလေတကယ်တော့ကိုကကံဆိုးတာတွေအများကြီးကိုလည်းဖျက်ချော့ခဲ့ရဖို့ပါတယ်ဘယ်နေရာမှအလွယ်တကူရတယ်ဆိုတာမရှိပါဘူးဆိုတော့ဟိုကိုလည်းအများကြီးစူးစမ်းခဲ့ရတယ်ခုထိလည်းစူးစမ်းနေရတော့မယ်ပေါ့နော်အဲ့ဒီဟာကိုမြင်ပြီးတော့တချို့တွေကကြတော့ဇင်းဒီကိစ္စတော်တော်များများကိုအလွယ်တကူရခဲ့တယ်လို့ထင်ကြတယ်အဲ့ဒီအတွက်ဇင်းကို lucky girl လို့ခေါ်တဲ့လူတွေအတွက်ကိုလည်းဇင်းကအဲ့ဒါဇင်းရဲ့စူးစမ်းမှုပေါ့နော်ကိုကတော့ကိုရဲ့စူးစမ်းမှုလို့မြင်တာပေါ့နော်ကံကောင်းခဲ့တာတွေလည်းပါပါတယ်အဓိကတော့ဖခင်တရားကျေးဇူးပေါ့အဲ့လိုမဟုတ်ဘဲနဲ့ဇင်းနဲ့နေတဲ့သူတွေကိုကံကောင်းသွားစေတဲ့အတွက်ဇင်းကို lucky girl လို့ခေါ်တာဆိုရင်တော့ဇင်းကအဲ့ဒါကိုစေတနာလို့ဇင်းရဲ့စေတနာလို့ဇင်းကမြင်တာပေါ့နော်ဟုတ်ဟုတ်အဲ့ဒါလေးပါဟုတ်အဲ့ဒါဇင်းထိပေါ့ချင်တဲ့လူကြတာเออဟုတ်တယ်ကိုကိုတိုင်းလည်းပေါက်ချင်တာဆိုတော့ခါကြတော့ဟိုခါလေးကြတော့လည်းအဲ့လိုမျိုးတိုက်ဆိုင်တာလေးများတော့အဲ့လိုလေးခေါ်ကြတာပေါ့နော်အဲအဓိကအဖြစ်တော့ကိုကိုတိုင်းကတော့မမှတ်ရရပါလဲဆိုရင်ဥပမာဘာပဲဖြစ်ဖြစ်ပေါ့နော်မဟုတ်တာအဲ့လိုမျိုးကြီးလှုပ်လို့ရမ်းမရဘူးအဲ့လိုမျိုးပေါ့ဥပမာမဲတွေဘာတွေအဲ့လိုမျိုးပေါ့နော်အဲ့လိုထီတွေဘာတွေထိုးဖို့မပြောနဲ့မဲဆိုရင်တောင်မှအဲ့လိုကိုကနောက်ဆုံးမှပေါက်တာအဲ့လိုမျိုးကိုကိုတိုင်းလုပ်ရင်တော့မရဘူးအဲ့လိုမျိုးလောင်းကစားတွေဘာတွေနဲ့လည်းကိုနဲ့မရပါဘူးဟုတ်အမားကကိုနားရှင်တော့ကံကောင်းထက်တယ်လို့အဲ့လိုစကြတာပဲအဲ့လိုမျိုးပါဟုတ်မသိပါဘူးဘယ်လိုခေါ်ကြလဲ